Siapa beliau ni? Dia kau ingat lama ni dia, lama tu mana dia?
ဟောဒီသမင်းတလောက်ဟောဒီလှူထားတဲ့ဆွမ်းကလေးတလောက်
ဒီလဘဘောဇာရမဟုတ်ပါမန်ရိဘောဇာရမဟုတ်ပါအသာရေလဘကြီးလင်ဘောဇာရမဟုတ်ပါဆာလောင်မတ်တဲ့ချင်းကိုပေဖြောဖို့တရားဓမ္မကိုကျင့်သုံးနိုင်ဖို့အတွက်ဇာပါဤဘုရားရှင်ရဲ့သာသနာတော်သာသနာတော်ထဲမှာစွန့်ကလေးတစ်လုံးဇာတာကအစအဓိပ္ပာယ်ရှိရှိ ဒါဖြင့်သင်္ကန်းလေးဒီလိုပဲအရှင်းအဘူးတွေကိုပေဖြောက်ဖို့ရှင်နေဒီအတွေ့အထိတွေရှင်နေယင်နေဒီအတွေ့အထိတွေကိုပေဖြောက်ဖို့ဒီသင်္ကန်းဒီအဝတ်တွေဝတ်ပါဤအဲ့ဒီလိုပဲယောဂီကလည်းပဲကိုယ့်ရဲ့အဝတ်အစားဝတ္တကစားအိန္ဒိယတွေကိုလုံခြုံဖို့အရှင်းအဘူးကိုပေဖြောက်ဖို့အတွက်ဒီနေရာတွေဒီတိုက်ခန်းတွေဒီအင်ဂျီတွေကိုသုံးဆောင်ပါဤ မိမိရဲ့အသုံးဆောင်တွေပုံမှန်လည်းပဲမမောခြင်းမရှိဘဲနဲ့သုံးဆောင်နိုင်မှတရားကတောတက်တာအဲဒီတော့သုံးဆောင်နိုင်မှတရားကတောတက်တာတဲ့နောက်ပြီးတော့မြတ်စွာဘုရားရှင်ရဲ့တပည့်သားဆိုတာ တပည့်ယောဂီဆိုတာနုနုကြာကြာနေရမယ်ဘလို့နုနုကြာကြာနေရမလဲယောဂီတို့ကနေ့အခါမှာဇင်ကြံသွားမယ်ထိုင်မယ်နေ့အခါမှာဇင်ကြံလေးသွားလိုက်ဇင်ကြံသွားလိုက်တရားထိုင်လိုက်ဇင်ကြံသွားလိုက်တရားထိုင်လိုက်တဲ့အဲ့ဒီလိုထိုင်ရင်ဖြင့်မကောင်းတဲ့ ကာမဂုဏ်အတွေ့ဒေါသအတွေ့အရှင်ထိုင်မဲ့မှုတွေပြည့်လွှတ်မှုတွေကိုပေဖြောက်ရမယ်တဲ့။နောက်ညေဥယံမှာလည်းပဲဇင်ကြံသွားလိုက်ထိုင်လိုက်တဲ့နိဝရဏတရားဖြစ်တဲ့ခုနကကာမတေဒေါသတွေကိုပေဖြောက်ပါ။ညသခေါယံအရှင်လောက်မှန်တော့လက်ရနံတောင်ဖြင့် လက်ရနဲ့ဒီလက်ရဖက်နဲ့ပေါ့လက်ရဖက်နဲ့ဒီဘက်လက်ဝဲဖက်ရှည်ကိုအနည်းငယ်တင်ပြီးတော့ပြောရရင်ဒီတော့ခရီးအဲ့တဲ့ပုံစံမျိုးပြောတယ်အဲ့တော့တစ်စောင်းကလေးတစ်စောင်းကလေးပေါ့ဒီတော့အနည်းငယ်တင်ပြီးတော့တစ်စောင်းကလေးခရီးချင်းကလေးမျိုးတတိကလေးထားပြီးတော့ဩငါ ဒီလောက်ဆိုရင်ထမယ်လို့အာယုံကလေးပြုတ်ပြီးတော့နှလုံးသွင်းပြီးတော့အိပ်ရတယ်အဲ့ဒါကမြန်တော့အိတ်ချင်းလက်ရနံတောင်ဖြင့်လက်ဝဲလက်ရဆိုတော့ဒီဘက်သမင်းစားတဲ့ဘက်သမင်းစားတဲ့ဘက်ဘယ်လိုလုပ်တယ်လဲဒီလိုလေးမိပြီးတော့ထောက်တာ ရှိတော့ကိုယ်လေးပဲဒီတော့အပေါ်လေးနည်းနည်းတင်ထားဒါပြန်ဘုဘုကအဲ့ဒီတော့အိုက်ကြည့်တယ်ဒီတစ်ခါကိုယ့်ရဲ့စခန်းဝင်တော့ကိုလိုကြီးပဲလက်လှမ်းပြီးတော့ခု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 နဲ့မိုင်းတော့ဝိဇ္ဇာဆောင်လေးမရှိခေါင်းလေးမရှိဘူးဒါပြန်ဘုလိုအရင်ဆိုရင်တော့ဘုဘုကဒီနှစ်ထပ်သင်္ကန်းတွေပါတယ်ရှုံအိုက်တာတော့ခေါင်းအိုက်တာတော့တခါတခါလုပ်တယ်တခါတခါတော့ဒီလက်ကိုပဲခေါင်းအိုက်တာများ ဒါဖြင့်အခုခုနကတော့ဒီဟာမျိုးကိုဘုံဘုံကအဲ့ဒီမှာစမ်းကြည့်ဒီလိုအဲ့ဒီရင်းနဲ့တတိကလေးတစ်ချက်မပြည့်ဘူးဒီနောက်ဘက်နောက်တော့ထပ်ပြီးတော့ဒီနောက်ဘက်နောက်တော့ထပ်ပြီးတော့အင်းချင်းချင်းပဲအဲ့ဒီလိုလေးမဟုတ်တော့ဘူးတတိကလေးတစ်ချက်မပြည့်ဘူးအဲ့ရင်လေးဝါယောဂီတို့မြင်ဘူးလေးပဲဘုရားရှင်ကျင်းတော်မူတဲ့ပုံတရံကလေးပြော ရပ်ပါမလားပေါ့တညာလုံးဘလောက်ဘလောက်ညောင်းမလဲမညောင်းဘုံမအရင်ကဆိုရင်တော့အဲ့ဒီလိုတိုက်ပြီးတော့အဲ့လေအိုက်တတ်မရှိဘူးရိုးရိုးပဲအိုက်တတ်ဒီတိုင်းဟောတခါတခါသင်္ကန်းကိုကောင်းအောင်လာရှိတယ်တခါတခါကိုယ်လည်းပဲကောင်းအောင်ပြီးတော့အိုက်တတ်ရှိတယ်ဒီလိုကောင်းလေးထောင်ပြီးတော့အဲ့လိုလက်ထောက်ပြီးတော့တညာလုံးမအိုက်ဘူးအရင်ကဒါပြန်အဲ့ဒီလိုအိုက်တတ်တယ် တတိကလေးတစ်ချက်မပြည့်ဘူးတော်တော်လေးကောင်းတယ်တော်တော်လေးအစဉ်ပြေတယ်ဆိုတော့ဘုရားရှင်ကတော့အဲ့ဒီလိုအိုက်ခိုင်းတာပြီးတော့မောသောအရင်စိုးစိုးထ
sen jian do tan da phin phong yi de so yin ne te sa du tin so da shi de tanya lo ma ai de du tin ma ai be ne ma lo myan ni da le se pinya ya le tu a lu ye khanda ko wa ai be ya da phin ma lo ni da le so tan yin ne pyo yin do tan yin ne ngai da be ngai be me a ja yi de ngai ni da mo အရှင်နေဆိုမေးပြီးတော့ပါ၂၀၃၀လောက်ငိုင်းလေစိတ်ကလန်းသွားလန်းသွားရင်မလုပ်ရတဲ့စိတ်မထင်ရဘူးဇင်းကြံလျှောက်လာဇင်းကြံလျှောက်လာတိုးတယ်မှာဆိုသိပ္ပံအောက်တယ်မှာဇင်းကြံလျှောက်လာနေနေပတ်ပြီးခေါနာဒီနာသွားလိုက်ဇင်းကြံလျှောက်ပြီးမှတ်လိုက်ပြီးတော့ပြန်ထိုင်လိုက်ဇင်းကြံလျှောက်လိုက်ပြန်ထိုင်လိုက်အဲ့ဒီတော့တညာလုံးသွားရအဲ့လိုဆိုရင်အရင်လေးဝတယ်တရားလေးမှတ်ဖြစ်တယ်ဒုတင်လေးမပြတ်တော့စင်ကြံကတော့သွားရအောင်နောက်ပြီးတော့ကောတနိယသုံးမှာလူအသုံးနှုန်းတွေကိုဖြတ်စီဖို့ပြတ်စီဖို့အတွက်တရားရှိပါဆိုပြီးတော့ပြောထားတယ်လူပုံမှန်နေတဲ့လူယောဂီတို့တရားအတွက်လူအသုံးဆောင်တွေကိုလူအသုံးနှုံးအသုံးနှုံးတွေကိုပြတ်စီဖို့ဖြတ်စီဖို့အတွက်တရားရှိပါအဲ့ဒါလည်းတရားမဟုတ်ပါဘူးယောဂီတို့ကကျင့်သုံးနေတဲ့သီလတွေပါပဲသူတို့ဘာအသက်မတန်နေသူတို့ဘာအသက်တရင်းကိုမြည်ရအသက်တရင်းကိုပြရမည်အသက်မတရင်းကိုမြည်ရအသက်တရင်းကိုပြရမည်ဆိုတော့ကတော့အသက်မတန်နေလို့ပြောတယ်တဘာဥစ္စာမခေါ်နဲ့မံကံသောစကားဟိုမမမကံသောစကားကိုမပြောနဲ့ဂုံမတိုက်နဲ့မတတ်မဲ့နဲ့မကိရင်နဲ့မကိရင်မရှုပ်ရှင်နဲ့အမြဲမထွက်နဲ့ဟောလွန်စွာမံမူခြင်းတွေဟောခက်ထန်ခြင်းတွေဟိုမာနတဲ့တက်မှုတွေမလုံးနဲ့ပေါ့ဒါပြင်အဲ့ဒီမှာ၅ပါးသီလတည်းက၃ပါးပါတယ်အသက်တတ်တာရေမခေါ်တာရေမလိန်တာရေ၃ပါးကြံတဲ့၅ပါးကပါလဲဆိုရင်ဂုံတိုက်စကားတူနဲ့တူဂုံတိုက်စကားမပြောတာအတတ်တိုင်းဆုံးအာယုံတွေပုံမှာမတတ်မဲ့မလို့ရင်းအောင်နေတာသူတို့ဘာဘာပဲဖြစ်နေနေမကိရမရှုပ်ရှည်တာအမြင့်မထွက်အောင်စောင့်ထိန်တာကိုယ့်ကိုယ်ကိုမံမတက်တာအဲ့ဒီ၅ပါးနဲ့လိုက်နာကျင့်သုံးရင်တဲ့လူအသုံးအနှုန်းတွေကိုဖြတ်စီတာပဲတဲ့မဟုတ်ရင်ဒီလူတွေနဲ့ဆက်ဆက်နေရတဲ့လူလောကပတ်ဝန်းကျင်နဲ့ပဲကျင်နေနေရတယ်လူဘဝဒီဘက်ကကိစ္စတွေကိုဖြတ်ရှင်ရင်အဲ့ဒါလေးတွေမလုံနေဟုတ်တယ်လေဂုံတိုက်တဲ့ဆိုကလေးကဟိုမှာကိစ္စကရှုပ်ပြီလူလောကတည်းမှာဝင်ပြီးတော့လူလောကကထွက်အောင်နေလို့ရတယ်။အခုလူလောကတည်းမှာနေပြီးတော့ဂုံတိုက်တယ်ဆိုဟိုလူကဟိုလိုပြောလဲဒီလူကဒီလိုပြောလဲဆိုရင်ဒါလောကနဲ့ဝင်ပြီးတော့ရှုပ်တာပဲ။တတ်မဲ့လူချင်းရင်အဲ့ဒါလူလောကနဲ့စကားပြောရတော့မယ်။အမျက်ထွက်ရင်လည်းလူလောကနဲ့စကားပြောရတော့မယ်။ကိုယ်ကောမန်တဲ့နေရင်လည်းပဲလူလောကနဲ့စကားပြောရတော့မယ်ဒါကြောင့်လူလောကမှာနေတော်လည်းပဲပြတ်အောင်နေလို့ရတယ်မပြတ်အောင်နေလို့ရတယ်နောက်ပြီးတော့ကောကုရဝတိကသုံးပါမကောင်းတဲ့ကံမြင့်မြင့်တဲ့ကံတွေရှိတယ်အဲ့ဒါတွေကတော့ကိုယ်နဲ့လုပ်တဲ့စင်ရင်ကြောင်ဖြစ်တဲ့အမှုတရားလုပ်တာတော့မဟုတ်ဘူးမဟုတ်တဲ့အလုပ်တွေလုပ်တာပေါ့စင်ရင်ကြောင်အလုပ်တွေကိုကိုယ်နဲ့လုပ်မယ်နှုတ်နဲ့ပြောဆိုမယ်စိတ်ကလေးနဲ့တွေးမယ်ဆိုရင်အဲ့ဒါဟာတဲ့မြင့်မြင့်တဲ့အလုပ်တွေပဲအဲ့ဒါတွေလုပ်တော့ဘာပဲရောက်မလဲစင်ရည်တဲ့အလုပ်ကိုလုပ်တဲ့အတွက်ကြောင့်စင်ရည်တဲ့လောကတော့ရောက်သွားမယ်။နောက်ပြီးတော့ဘဟုဝေဒနိယသုံးပါကာမဂုဏ်တရား၅ပါးကာမဂုဏ်ဆိုတာယောဂီတို့
ဘလို့ပဲဘလောက်တင်နေပဲပြုလောက်ပြုလောက်မြေကြီးကဘာမှမပြောဘူး
Aku lebe yahula de ten tengo du diao ga ba lou lou ba ma ma byo ba ni ti khan ba so de tabo tabo ja da ma ja da ba ma ma lou ni de ti khan elo ma ti khan nai mu mi ji lo ma jin nai mu so yin a da tabo ja jin ma ja jin do ga sai ko swe kho twa lai me Now, ye then a do jimbo. Ye then, mamma, send a less on the abono, my dear, get there. Ye got bama, ma bio the low. Ye then do so, mimi go go jimba. A little jindo of being a ladder. To the baba, bugle, bab, ship, people, ladder, yando, are young devil. Lojin jim, lojin jin, the name, masses and the second nigger, go go, sweep, call my daughter. Mi ne du zwa jin bo mi che ma bhago be son son mi ga jin ji so le long le jin nge le long le da dwe ko le long le a kong lo long pit da be ywe shi ma ni ro atuba kaung le long da be a ri lo mi ne adu du jin ma le ne adu du jin ma le ga ba le sin ji de a ya wut tu ko le taik kha de ma sin ji de a ya wut tu ko le taik kha de ကျင်းကြီးကျင်းတဲ့တွေတွေကိုလည်းတိုက်ခတ်တာပဲယွန်းရှာစရာဆက်ဆုပ်စရာညှင်းွက်စရာတွေမဖြစ်ဘူးအဲ့ဒီလိုပဲလေနဲ့အတူတူမိမိရဲ့ခန္ဓာကိုယ်ကိုလည်းကျင့်ပါတဲ့ဘာဖြစ်ဖြစ်ဟိုလေကတော့ဘာမှမလုပ်ဘူးဘာမှမတွန့်ပြန်ဘူးကိုယ်ကလည်းပဲဘာမှလောဘနဲ့မတွန့်ပြန်တဲ့ဒေါသနဲ့မတွန့်ပြန်နေ အဲ့ဒီလိုမတွန့်ပြန်တဲ့ပုဂ္ဂိုလ်ကိုစိတ်ကသိမ့်ကျုံပြီးတော့မယူနိုင်ဘူးမိမိရဲ့စိတ်ကသိမ့်ကျုံပြီးတော့မယူနိုင်ဘူးနောက်ပြီးတော့ခေါင်းခင်တဲ့အတူတူကျင်းဖို့နောက်ပြီးတော့ဘုရားရှင်ကမေတ္တာကရုဏာမုဒိတာဥပေက္ခာနဲ့ပတ်သက်လို့ဒီမှာပွားနည်းလေးတွေပြောထား မေတ္တာပွားတော့ဘာအကျိုးရမလဲအမြင်မထွက်တော့ဘူးတဲ့ကရုဏာဆိုတဲ့သနာခြင်းကိုပွားရင်ဘာအကျိုးရမလဲညှင်းစင်းမှုတွေမဖြစ်တော့ဘူးတဲ့မုဒိတာဆိုတဲ့ဝမ်းမြောက်မှုကိုပွားများရင်မပျော်ပိုက်ခြင်းတွေမဖြစ်တော့ဘူးစိတ်ထဲမှာမပျော်ရတဲ့ဖြစ်လာရင်ဝမ်းမြောက်ဝမ်းသာဆိုတဲ့မုဒိတာကိုပွားလာ ဥပေက္ခာကိုပွားများရင်ထိပါခြင်းမဖြစ်တော့ဘလို့ထိပါခြင်းလေလောဘနဲ့ဆက်ဆံခြင်းဒေါသနဲ့ဆက်ဆံခြင်းဆိုတဲ့ဒီထိပါခြင်းတွေမဖြစ်တော့ဘူးအတိပါဘာဝနာကိုပွားများမယ်ဆိုရင်တော့နှစ်သက်သဘောကျတဲ့ညာကတည်းကင်းပြောင်းလိမ့်မယ်အနိစ္စသင်္ညာကိုပွားများမယ်ဆိုရင်တော့ငံစိုတဲ့မာနတည်းကင်းပြောင်းလိမ့်မယ်အဲ့ဒီမှာအားလုံးချောင်းချစ် မေတ္တာကရုဏာမုဒိတာဥပေက္ခာနောက်ပြီးတော့အတုပါအနိစ္စသင်္ညာဒါဘုရားရှင်ကရာဟုလာကိုဟောတော်မူထားတဲ့တုတ်နောက်ပြီးတော့အဲ့ဒီတုတ်တော်ထဲမှာပဲအာနန္ဒာနအဆုံးကလေးတွေတွေ့ရတယ်အာနန္ဒာနအဆုံးဆိုတာကဒီဘုန်းကြီးတို့မဟာသတိပဋ္ဌာန်တုတ်မှာ၄မျိုးပါတယ် ဝင်နေသည်ထွက်နေသည်ဝင်နေထွက်နေရဲ့အကျဉ်းအရှိတောကိုသိဝင်နေထွက်နေရဲ့အစအလေဆုံးသုံးပါးကိုသိဝင်နေထွက်နေဤကိုညီအောင်ကျင့်ပြီးတော့ဘာပါတယ်ဆိုတော့ဝင်နေထွက်နေမှာပီတိကိုဖြစ်စေပြီးတော့ဝင်တိုင်းထွက်တိုင်းမှာပီတိကိုဖြစ်စေပြီးတော့ဝင်တိုင်းထွက်တိုင်းကိုဖြစ်စေရမယ်ဒုက္ခကိုဖြစ်စေပြီးတော့ဝင်တိုင်းထွက်တိုင်းကိုဖြစ်စေရမယ် ဒါကတော့ဝရဏနုပသနာဆိုပြီးတော့ဒါအထာဂရတဲ့အထင်မှာတော့အဲ့ဒီလိုပြောထားတယ်။နောက်ပြီးတော့စိတ်တသင်္ခါရနောက်ပြီးတော့စိတ်ကိုစိတ်ကိုကျင်းတဲ့ဟာတွေလည်းအများကြီးနောက်ပြီးတော့အနိစ္စကိုအနိစ္စကိုကြည့်ပြီးတော့ဝင်နေထွက်နေအနိစ္စဝင်နေထွက်နေအနိစ္စအဲ့ဒီလိုကျင်းလို့ရတယ်။ဘုံတော့နာဂတုသွားတော့အဲ့ဒီကွင်းကောက်ဘက်မှာဆိုတော့ဤတပါးရှိတယ် ဖားဆရာတို့တော့အဲ့ဒီဘက်ရောက်ရင်အမြဲတမ်းဝင်ဖူးလေးရှိတယ်ဆိုတော့ဤတပါးဘုံတို့လည်းရောက်တာနဲ့ဝင်ဖူးတော့အဲ့ဒီမှာ
ရရင်တော့နင်းနေကလေးတော့မျောတဲ့စိတ်ကလေးသူ့မှာရှိတယ်။နောက်ပြီးတော့အဲ့ဒီဒါဒုတိယအဆင့်ပေါ်တဂရဂံရဲ့စိတ်ဒီလောကလူသားတွေအပေါ်မှာကျောသားရင်သာမခွဲခြားလို့ဘယ်နဲ့အားလုံးကိုတရားရစေခြင်းတဲ့မေတ္တာစိတ်မေတ္တာမှာ
မြင်တာကတစ်ခုအာယုံပြုတာကသုံးခုဆိုရင်အဲ့ဒါအိန္ဒြေတွေမဟုတ်တော့ဘူးမြင်တယ်မြတ်ကြားတယ်မြတ်တွေ့တယ်မြတ်နားရှုတယ်မြတ်ယတ္တာသိတယ်မြတ်တွေ့ကြည့်တယ်မြတ်တွေ့တယ်မြတ်ဒီဟာလေးတွေကိုလည်းပဲအိန္ဒြေတွေကိုထိမ့်ပြီးတော့တတိကလေးနဲ့စောင့်ကြည့်ပြီးတော့နေရင်သူကပေါ်မြင်တယ်သူကပေါ်မြင်ပြီးတော့ဘာလုပ်ရသလဲစိတ်ကလေးငြိမ်သက်အောင်ဘုဘဘုံဒီကာမနဲ့ဒေါသခေါင်းပါရင်ကျင့်စဉ်ဆိုပြီးတော့ရေးထားတဲ့စာအုပ်မှာယောဂီရောတော့ဘာသူမှတော့မပြရသေးဘူးအဲဒီမှာဗာစည်းကမ်းနဲ့ရေးထားလဲဆိုတော့ဒီကာမနဲ့ဒေါသခေါင်းပါလို့တဲ့ပုဂ္ဂိုလ်သည်တိတိပြောရင်တော့သောတာပန်ကနေသံဃာရကံဖြစ်လို့တဲ့ပုဂ္ဂိုလ်သည်တနည်းတစ်ထပ်ပဲစားပါဒါတော့ဗိုက်ပြအောင်မစားနဲ့မလို့အရင်အာစင်းလေးမတောင်းနဲ့သဂရကကနဲ့အနာကံဖြစ်လို့တဲ့ပုဂ္ဂိုလ်လေးဒီတိုင်းပဲနောက်ပြီးတော့ဘာလုပ်ရမလဲဇန်တစ်ခုခုဝင်စားနေရမယ်မရသေးရင်ကျင့်ဟိုကတိုင်းဖြစ်ဖြစ်ဝင်နေထွက်နေဖြစ်ဖြစ်တစ်ခုခုခဏခဏတည်းရမှာသုံးကြိမ်ကလုံးပါလို့တော့ညွန်ကြားထားတယ်အဲ့ဒီတော့လုံးတော့မှစိတ်ကလေးဟာငြိမ်သက်အေးခြင်းစက်ကလေးကြည်ကြည်ညီညီနဲ့သူကဝိပဿနာကိုလုပ်နိုင်တယ်။ပေါ်ပြီးတော့အားကောင်းတယ်ပေါ့။သူကအားနဲ့ထပ်ဖြည့်ရ။သောကသောတာပန်ကလည်းသဂရကံဖြစ်ဖို့ပေါ်ခင်းရင်ဒိဋ္ဌိပြုတ်ဖို့ကပြုတ်ရင်လွဲ့လွဲ့နေ။ဒိဋ္ဌိကလည်းကာမဖြုတ်ဖို့အတွက်ကြတော့မလွယ်ဘူး။အပိယပိုင်ပြောက်ဖို့အတွက်ကြတော့မပေါ်ရွတ်ပေါ်ရွတ်မလွယ်ဘူး။ပါလို့ရတယ်ဘွားအမြဲတမ်းလေးဘွားနေရတဲ့တတိနဲ့အင်္ဒြေထက်အောင်ပေါ့ဒီမှာအဲ့ဒါလေးတော့တန်ဖို့ရှိအင်္ဒြေမထက်လို့အင်္ဒြေထူးထူးခြားခြားမရှိလို့တရားမရတာလေလောက်တာတော့အတူတူပဲဒါဖြင့်အင်္ဒြေထူးခြားအောင်ပါလို့မလဲပါလို့မလဲဆိုတော့အခုတော့ဇန်တစ်ခုခုဝင်စားနာဇသောကဇအနေခံကသစင်ကျင်ပြီးတော့တရားဓမ္မပဲနှလုံးသွင်းရင်ယုတ်ကြတော့ဘလောက်မှဒီကိလေသာတွေမခံနိုင်ပါဘူးကိလေသာဆိုတာမခံနိုင်ဘူးဒီကောင်တွေတိုက်တာပြင်းတာပေါ့မခံနိုင်ဘူးတကယ်တိုက်ထုတ်ခဏကုံတာပဲခဏဆိုကုံတာအခုတော့ဘုန်းဘုန်းတို့ဒီမှာအကြောင်းမှာစဉ်းကျင်မဲ့တို့ရပဝါရဏပြုကြတယ်တန်ခပဝါရဏဒီကနေ့ကတရင်ကျုလမ်းပြဆိုတော့သံဃာပဝရဏပဝရဏပြုရတဲ့တရားဓမ္မနဲ့ဆွေးနွေးဖြစ်တယ်ဦးဇင်းနဲ့တရားထိုင်ကြတော့အရှင်ဘုရားတို့ပဲတရားတွေတွေ့တယ်လေအဲ့ဒီမှာပြောရင်းဆိုရင်းနဲ့တချို့ကလည်းလျှော့တယ်ဟိုတပည့်တော်မြင်တော့တကယ်ကိလေသာပြောင်းကြောင်းနေမြင်တာပဲဗျာလောကကြီးမှာကောင်းတယ်မကောင်းဘူးဆိုတာနဲ့စိတ်ကဖြစ်တာတရားရကောင်းတယ်မကောင်းဘူးဆိုတာတကယ်အပြင်လောကမှာမရှိဘူးဆိုတာတွေ့တယ်ဘုရားတော်တော်ချောက်တဲ့တရားတော်တော်တန်ဖို့ရှိတချို့ကလည်းတပည့်တော်နာတာကိုဘာလို့နာတာဘာသိလို့ကြည်တာအဲ့ဒီမှာစန္ဒကလေးကိုတွေ့နေတယ်တဲ့စန္ဒကာမနဲ့ဆက်ဆက်တဲ့စန္ဒလောက်လို့ပြင်းလို့ပြုတ်လို့တဲ့စန္ဒကလေးရှိနေတော့နာတာမခံနိုင်ဖြစ်โอ้ดีสันดาจ้องผิดตาโกตะเก้โหมูลละก็ต้วจิสรอะนี่มาอภิอไปเปยินยินတော့ရှင်ဘုရားတော့ปွားရတယ်တစ်ချိန်သိလို့မရနှစ်ချိန်သိလို့မရကိုသိထားတဲ့အသိဉာဏ်တွေကိုစက်ကစက်ကထပ်ปွားရတယ်ปွားရင်းနေမှာဒီဟာကမက်ဖို့ဝင်ပြီးတော့တစ်ခါလေးပြသွားတာတခြင်းတခါတိတော့ယထာယုံလို့မရဘူးအင်္ဒြေထဲအောင်လုပ်ရတယ်လို့ဒါဒီကနေ့ခုနက6နိုင်တော့ကပဲပြောဖြစ်တာအခုလည်းပဲဒီမှာအာနန္ဒကဘုရားကို6တာဘုရားကအဲ့ဒါအင်္ဒြေထူးခြားလို့တဲ့အင်္ဒြေထူးခြားလို့နောက်ပြီးတော့ဗဒ္ဒာလိတော့မှာဘုရားကပြောထားတယ်တထပဲစားပါလေ
တထဝိဇ္ဇမတထလေးဇာယံဘာဖြစ်မလဲအနံကင်းမယ်ကြောင်းကြလေးကင်းနေနှစ်ထဇောနှစ်ခါဘောရှာရတယ်သုံးထဇောသုံးခါဘောရှာရတယ်နောက်ပြီးတော့ခန္ဓာကိုယ်ကလည်းမြင်းမြန်းဆန်းဆန်းထနိုင်နေတယ်အာနိရှိတယ်ရှမ်းသာစွာနဲ့နေရတယ်တထဝိဇ္ဇယံတထတော်မှာတအားကြီးဘိပ္ပီအောင်မစားနေ ဇာဘိလိုနေခင်အရှင်နေဆိုရင်အဲ့ဒီနေ့ဒီကိုယ်ကိုယ်ကိုစင်ကျင်လိုက်အော်ငါဇာတာများသွားတယ်ဇာတာများသွားတယ်ဒီနေ့ဆိုရင်ဘုဘုနေခင်တရားကိုတော့ပထမနေ့နေ့အရှင်ဘာတွေဇာတာများလို့မုန်တွေဘာတွေချောက်ဇာတာအစွမ်းကိုဒီကနေ့တဇွန်းပဲစားခဲ့တဇွန်းပဲတဇွန်းတော့အများကြီးမဟုတ်ဘူးထဝက်တဇွန်းထဝက်ပဲစားခဲ့ ဒါပေမဲ့သွမ်းသာမဇာသာမုန်တွေကဟောကောက်စားတရားကောက်စားအဲ့ဒီမှာနေနေများသွားများသွားတော့ဘာဖြစ်တယ်လဲနေနေလေးအရှင်သာပေါ်လာမှန်ကပုံမှန်ဆိုရင်မပေါ်ရဘူးပုံမှန်ဆိုရင်မပေါ်ရဘူးညံ့တန်းယုံတော့ဇာရင်အစီတည့်တက်ပြီးတော့အရှင်သာလည်းမဖြစ်ရဘူး အဲကြောင့်နေနေနှစ်စွန်းပေါ်နှစ်စွန်းသုံးစွန်းလောက်ပေါ်သွားရင်ကိုပဲတာအရှင်တဲ့ဘက်ကိုပါသွားပြီပြီးတော့နေခင်မအိပ်ရဘူးနေခင်အိပ်တယ်ဆိုတာတော်တော်ချက်စရာကောင်းနေခင်စားပြီးတော့ခေါ်လို့အိပ်တဏှာဤထနဏှာဤထမလောက်ရဘူးအဲဘုရားရှင်ခေတ်မှာမရှိဘူးဘုရားရှင်ခေတ်ကအရှင်တိုင်းမင်းရဲ့ပါလို့တည်းလေဇင်ကြံကမ္မထာနဲ့သွားခိုင်းတယ် ဉာဏ်ကမ္မထာနဲ့သွားခိုင်းတယ်တကယ်လို့အရှင်နေဆိုရင်တော့မှကိုယ့်ကိုယ်ကိုအပြစ်တင်တယ်ဘာဖြစ်လို့အရှင်သာတော့ဒီတော့အသက်ကတော်တော်လေးလောက်စီရကအများကြီးဒီကြားထဲမှာတဏှာကြီးမှတ်ထမယ်တဏှာကြီးခွဲမှတ်ထမယ်မဖြစ်ဘူးအလုပ်ကစပြီးတာနဲ့အလုပ်ကလောက်ပါမယ်အနေဆုံးဇာကြီးရမယ်ဇာကြီးရမယ်တရားထိုင်ရမယ်ဟိုလိုက်တော်မမီဘူးအဲ့ဒါကိုနေခင်ဆုံးစားပြီးရင်အရှင် အဲ့တော့သွားပြီးချမ်းနေလို့ရတော့မပြီးတော့ဒါကြောင့်ဘုရားရှင်ကလေပါပြောတယ်တထဘေဇာတထဘေဇာယင်အရှင်တိုင်းမင်းတာလေးနေတယ်ဣတိသာစိတ်နဲ့မဖြစ်ဘူးဇင်ခံရှင်တဲ့စိတ်ကလေးတွေလေးမပေါ်တော့ခန္ဓာကိုယ်ဟာပုပ္ပဘာပါနဲ့တော်တော်အစဉ်ပြေတယ်အဲ့ဒါဘုဘုတော့စိတ်ချင်းမယ်တရားစကားဖွင့်တထဘေကြွေးလို့ဘဝတဝကြွေးဘဝတဝကြွေးတော့ဘုရားရဲ့စကားတော်အတိုင်း ဒါဖြင့်ဒါဒီလောက်ဆိုရင်ဘုန်းဘုရားတော်သဘုံ20လောက်ဒါဘုန်းဘုရားဥပဒနာနဲ့ဆိုင်တဲ့တရားတွေဒါပြောဖြစ်သွားပြီအဲ့ဒီတိမှာဘုန်းဘုရားလိုက်နာစရာတွေအများကြီးတွေ့တယ်အဲ့ဒီတရားတို့ကိုယောဂီအပေါင်းသူတို့ကောင်းတို့ကလိုက်နာကျင့်သုံးပြီးတော့တရားတို့တရားများတို့ကိုရရှိခံစားစံစားနိုင်ကြပါစေကုန်ပတိ ဖြစ်ပါစေသအရှင်ဖယား
ကုသိုလ်အမြအမြအမြယူရော